ရန်ကုန်သွားဖို့အတွက်ဘယ်လိုစိတ်ထဲမှာဘယ်လိုမျိုးခံစားရလဲအရင်ပျော်တာပဲဘာဖြစ်လို့လဲဆိုတော့ကိုဗစ်အချိန်မှာဘယ်သူမှမသွားတဲ့မြို့ဆိုလို့ကိုသွားရတယ်လေဩကျွန်တော်တို့မလွမ်းဘူးလားလွမ်းတယ်ပေါ့အခုကလွမ်းသေးတယ်လို့လွမ်းနေဟမ်အလွမ်းဖျားနေပြီ